อมีมาเพื่อจะมีมาสู้กันเช็ดตัวใจเพื่อเดียวนะเดียวบ่เนาะเออลุงเนี่ยสกาที่ด้วยเพื่อสุขสันต์นะคะมาไม่ไหวมีอะไรผิดใจบ่ลุงจิ้มมือเลยเนี่ยใจดิมาเลยไอเดียเดียวบ่มาจุ่มจับจุ่มมาตัวได้ไหมใครไหมสุวรรณกูลองปัญญามาห่อบ่ดีกูลองปัญญาเนี่ยดีอะเชี่ยขันกันรู้ได้มาชีวิตนะอัตตันบ่เนาะอันนี้ทุ่มเลยအတန်ရဲ့ပါဝါကအရန်ကြီးရဲ့ဒီအတန်နဲ့ဒီမြမအမတို့ဒီတယောက်တစ်ယောက်စကားပြောတယ်တယောက်တစ်ယောက်ငုံအောင်လုပ်လို့ရတယ်တယောက်တစ်ယောက်ပြောအောင်လည်းလုပ်ပေးလို့ရတယ်ဘောနော်ကျွန်တော်ကမကြွကြဘူးနော် Okay 1ဒီအတန်နဲ့ကိုကိုကိုလည်းကောက်ွယ်ပေးနိုင်တယ်ပေါ့4 5 6ဒီမြမမျိုးသမီးတွေပေါ့နော်မမတို့ဟိုတိတ်ဆိတ်တဲ့သူမဝင်မရဖြစ်တဲ့သူကမင်းကလေးတွေကိုကိုကိုယုံကြည်မှုရှိတဲ့မိမမျိုးပေါ့နော်ဖြစ်လာအောင်တပတ်တလန်ကူညီချင်တာပေါ့နော်ဟဲ့နေနေနာမယ်နော်ဒီနေ့တော့ဒီနေ့မှာ